1949年、日本人が出会いしんの、三年の年ばりせり、うていまおね、うていあんぱね。いしんのおりおぼこ、あたたしにうおんかんう、あたたしにどぴぴぴょね。てやるどしにうていにうどみだずま、しぜんさんやぴ。うそおま、ぱちゃじんてぱて。てやまどりやあゆがむ。おくらあぴえうみゃじょ、あぷえうみゃあぴえ、うていあおね、うとんしんのばわんど、 ဘဟုတရားစီရင်ရွက်ဖွဲ့စီတွင်ဦးသိမ်းမောင်နှင့်ဦးသိမ်းအောင်ပါနှင့်တရားလိုသည်မိမိရထိုက်သောတတ်တာခွင့်ကိုအတိလင်းဖော်ပြ၍တောင်းဆို အဒီလင်းဖော်ပြတောင်းဆိုရန်မလိုချေတရားရုံးအနေဖြင့်တင့်ဤထင်မြင်ပါကတရားလိုတောင်းဆိုခြင်းမပြုသည့်အခြားတတ်တာခွင့်ကိုခွင့်ပြုနိုင်ပေသည်တစ်ဖက်တွင်တရားလိုသည်မိမိအလိုရှိသောမိမိရထိုက်သောတတ်တာခွင့်ကိုအဒီလင်းဖော်ပြတောင်းဆိုရန်လိုပေသည်တစ်ဖက်တွင်တရားလိုအနေဖြင့်ရထိုက်သောတတ်တာခွင့်ကိုဖော်ပြမတောင်းဆိုမိ၍အမှုရှုံးရခြင်းမျိုးမဖြစ်စေရန်တရားရုံးအနေဖြင့်တင့်တော်သည့်တတ်တာခွင့်ပေး
ตาวสุดีตาดากวนโกอหมู่ไดหน่วยเปยล้วยเมียจีขึ้นปิ่นนันดีตาดากวนမျိုးမှာတဲလူတောင်းဆိုတီတာဒါကွင်းနဲ့ဆက်နွယ်သောတာဒါကွင်းဖြစ်ပေသည်အယူခံတရလူအတွက်ဥမြင့်ထုံးဗဟုတရားယုံရှင်နေအယူခံတရပြမြတ်အတွက်ဥလာဘူးဗဟုတရားယုံရှင်နေပြည်မြို့နယ်တရားယုံတေမာကြီးမှုအမှန်နှင့်မင်းဆောင်1900ရှစ်စနစ်တွင်အယူခံတရလူဦးသိမ်းမောင်က အယူခံတရားပြန်ဥဒေအောင်နဲ့တော်ဖွားရှင်တို့အပေါ်အချင်းပြင်းမြင်းနဲ့တိုက်တန်းလျားထောက်ဝက်ကိုစက်တူအဝဲစာချုပ်ပြုလုပ်ပေးစီရန်နဲ့လက်ရောက်ပေးစီရန်တရားစွဲဆိုရာဒီဂရီရရှိခဲ့သည်ဥဒေအောင်တို့ကမြို့နယ်တရားရုံး၏စီရင်ချက်နှင့်ဒီဂရီကိုမကျင့်တတ်သဖြင့်ပဲခူးတိုင်းတရားရုံးတွင်အယူခံဝင်သောအခါတိုင်းတရားရုံးကမြို့နယ်တရားရုံး၏စီရင်ချက်နှင့်ဒီဂရီကိုပယ်ဖျက်ပြီးဥသိမ်းမောင်ဆွဲ
ောင်သည်မိမိထံသို့လာ၍ယူရီယာလမ်းရှိကွယ်လွန်သူဥတ္တနှင့်ဇနီးဒေါ်နှင်းရွှေတို့ပိုင်အချင်းဖြစ်မြေနှင့်တိုက်တန်းလျားကိုအဖိုးငွေကျပ်9000ဖြင့်စက်တူဝယ်ယူရန်ပြောဆိုသောကြောင့်မိမိကငွေကျပ်4500ထုတ်ပေးလိုက်ကြောင်းနောက်ပိုင်းတွင်ဥတ္တအောင်ကမြေနှင့်တိုက်တဝက်ကိုပေးရန်ငင်းဆန်သောကြောင့်ဥတ္တအောင်အားပြည်မြို့နယ်တရားရုံးပြစ်မှုကြီးအမှတ်1016မြန်ဆောင်1981တွင်ပြစ်မှုဆိုင်ရာဥပဒေပုံမှန်406အရာတရားစွဲဆိုရာဥတင်အောင်အပြစ်ရခဲ့ကြောင်းမိမိရရရှိသောအစုကိုမှတ်ပုံတင်စာချုပ်ပြုလုပ်လွှဲပြောင်းပေးရန်ဥတင်အောင်ထံအကြောင်းကြားတော်လဲဆောင်ရွက်မပေးကြောင်းစသည်ဖြင့်အဆိုပြုကဥတင်အောင်နှင့်ဇနီးတို့အပေါ်တရားစွဲဆိုလေသည်ဥတင်အောင်တို့ကအချင်းဖြစ်မြေနှင့်တိုက်တန်းလျားကိုဥသိမ်းမောင်နှင့်ဇက်တူဝဲတီဆိုခြင်းမှမမှန်ကြောင်းဥသိမ်းမောင်ဆွဲဆိုသောအမှုမှာကာလစီကန်တက်ကျော်လွန်ပြီးဖြစ်ကြောင်းစသည်ဖြင့်ထုချေသည်ဥသိမ်းမောင်ဆွဲဆိုသောအမှုမှာဥတင်အောင်တို့ကအချင်းဖြစ်မြေနှင့်တိုက်တန်းလျား၏တဝက်ကို၎င်းအားရောင်းချသည့်စာချုပ်ချုပ်ဆိုပေးရန်နှင့်ထိုမြေနှင့်တိုက်တန်းလျားတဝက်ကိုလက်ရောက်ပေးအပ်စေရန်ဖြစ်သည်အဆိုလွှာတွင်ဥတင်အောင်ကအချင်းဖြစ်မြေနှင့်တိုက်တန်းလျားတဝက်ကိုဥသိမ်းမောင်အားရောင်းချရန်ဂတိပဋိညာဉ်ပြုထားကြောင်းဖော်ပြထားခြင်းမရှိချေတို့ဖြစ်၍ထိုမြေနှင့်တိုက်တန်းလျားတဝက်ကိုရောင်းချစီရန်တရားစွဲဆိုခွင့်မရှိချေအကယ်၍ဥသိမ်းမောင်အဆိုရှိသည့်အတိုင်းအချင်းဖြစ်မြေကိုဝယ်ရ၌သူ၏ငွေ4500ကျပ်ပါဝင်ပါမူမြေနှင့်တိုက်တန်းလျားတဝက်မှာဥသိမ်းမောင်ပိုင်ဖြစ်ပေလိမ့်မည်ထို့သို့ဆိုလျင်ဥသိမ်းမောင်အနေဖြင့်ရင်းမြေနှင့်တိုက်တန်းလျားတဝက်ကိုသူပိန်ကြောင်းမွှတ်ဟကြီးညာပေးစီရန်တရားစွဲဆိုခွင့်ရှိပေလိမ့်မည်ဒုတိယတက်တာခွင့်အဖြစ်ဖြင့်ဥသိမ်းမောင်ကမြေနှင့်တိုက်တန်းလျားတဝက်လက်ရောက်ရလိုကြောင်းတောင်းဆိုထားသည်ဥသိမ်းမောင်အဆိုပြုသည့်အတိုင်းအချင်းဖြစ်မြေနှင့်တိုက်တန်းလျားကိုဥသိမ်းမောင်နှင့်ဥသိမ်းအောင်တို့ဆက်တူဝယ်ခဲ့စေကမူညီသည့်အစိတ်အပိုင်းသည်ဥသိမ်းမောင်ပိုင်ဖြစ်သည်ဟုမပြောဆိုနိုင်သည့်အလျောက်ဥသိမ်းမောင်အနေဖြင့်လက်ရောက်ရခွင့်မစွဲဆိုနိုင်ပေနှစ်ဦးပိုင်ဖြစ်သည်ဟုဆိုလျင်ပစ္စည်းခွဲဝေပေးစီလူမှုသာစွဲဆိုခွင့်ရှိပေလိမ့်မည်ဤဥပဒေသဘောကိုအယူခံတရားလိုဤရှိနေကရိုးသားစွာဝန်ခံသည်သို့သောတရားမှကျင့်တုံးဥပဒေအမိန့်ခွန်နိခွန်ပါပြန့်နှံ့ချက်များအရာဤအယူခံယုံက
อุดมมองดีเช่นเพียงมีเด็กวัยกูไปเซนจองมวยหาเจียนยาเบียนเนี่ยมีกูเข้าไปเบียเซียนดีกรีช่ามาเปิดเซนจองเต็มพิษเอาท่าดีอยู่กันเดียบยังดูอีเช่นนี้ก็อยู่กันเดียลูดีอยู่กันเดียลูอีเช่นนี้เต็มพิษดอแต่ตากวนมียังกูต้องสู้ท่าเจมสิ่งอยู่คุณไม่พูดไหนจองเปลี่ยนเลยพิจารดีเตรียมมาเจนตรงอุบลีไม่คงนี่คงแบบเปลี่ยนทันจมียาเตรียลูดูดีเจ็บหัวสันดอแต่ตากวนกูอดีเลมพอเปียต้องสู้ยังไม่รู้จีเตรียมอยู่ในเพียงเต็มนี้เทมีบ้าก็เต
တောင်းဆိုခြင်းမပြုသည့်အခြားတက်တာခွင့်ကိုခွင့်ပြုနိုင်ပေသည်တစ်ဖက်တွင်တရားလိုသည်မိမိအလိုရှိသောမိမိရထိုက်သောတက်တာခွင့်ကိုအတိအလင်းဖော်ပြတောင်းဆိုရန်လိုပေသည်တစ်ဖက်တွင်တရားလိုအနေဖြင့်ရထိုက်သောတက်တာခွင့်ကိုဖော်ပြမတောင်းဆိုမိ၍အမှုရှုံးရခြင်းမျိုးမဖြစ်စေရန်တရားရုပ်အနေဖြင့်တင့်တော်သည့်တက်တာခွင့်ပေးနိုင်ရန်အလို့ငါအမိန့်ခွန်နီးခွန်ကိုပြဋ္ဌာန်းထားခြင်းဖြစ်ပေသည်တို့ရသ
ဒီနေ့ကျွန်တော်တို့ရဲ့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 ဒီနေ့ကျွန်တ
ပြမှုဆိုင်ရာဥပဒေပုံမှန်400ချောက်အရာတရားစွဲခဲ့ရာဦးတင်အောင်အပြစ်ရရှိခဲ့ကြောင်းထင်ရှားစေရန်အလို့ငါဦးသိန်းမောင်ကအဆိုပါအမှုတွင်ချမှတ်သည့်စီရင်ချက်မိတူကိုတက်တေကံအမှတ်ကားကြီးအဖြစ်တင်ပြထားသည်တိုင်တရားရုံးကရင်းစီရင်ချက်မှာတရားမှတ်မှုနှင့်မတက်ဆိုင်ကြောင်းတုံ့တက်ထားရာအယူခံတရားလိုဤရှိနေကအမှုတွင်တက်ဆိုင်ကြောင်းတင်ပြ၍အယူခံတရားပြန်တို့ဤရှိနေကမတက်ဆိုင်ကြောင်းတင်ပြလျှော
ngwin liao ngai ya go, alwe tong za piu lati dabo te yao yue, mien nian tai tan liao go wei yu ya nai, utei mao yin ngwin ma ba ro hu, kao yu ya be le mi, to pia ya, a so ba si yin cha di, utei mao a, a tao gu piu ya a chao ma si je, a chen pia mien nian tai tan liao go wei yu ya a dwe, utei mao ga, utei ao a ngwin pe di kei sa go, go rai go cha ti si do ta di ta utei yao mia, ta di ma pia nan chong tui si ya di, uba ao, lo pia nian nian, Ku wen sheng lu bia dong lu ma, to do ngwe bi bi nao, u deng mao ne u deng ao lu a chen pia mien ne dang dang le ya lu ne sa lien yue, pio su jia di kei sa gu ti tu mia pia yue, tu do yi ta ti kan jia di, u deng mao sue su do mu gu, mia zua tao gu piu di hu ma su nai bi, to jia, yi yu gang gu zei ne da gua pa la lai di, shen ni ga gu, ma ze jia hu ta ma.